နိုင်ငံတော်ကာကွယ်ရေးတည်ငြိမ်အေးချမ်းရေးနှင့်မိမိတို့မြို့နယ်အတွင်းလုံခြုံရေးကိစ္စရပ်များတွင်တစ်ဖက်တစ်လက်မှဆွမ်းဆွမ်းတမန်ပါဝင်ဆောင်ရွက်လျက်ရှိတဲ့ပြည်သူစစ်ဌာနအဖွဲ့ဝင်များအနေဖြင့်လုပ်ငန်းတာဝန်များထမ်းဆောင်ရာတွင်စိတ်အေးချမ်းသာယာစွာလုပ်ကိုင်နိုင်ရန်နှင့်၎င်းတို့၏မိသားစုဝင်များအတွက်အထောက်အပံ့ဖြစ်စေရန်ရည်ရွယ်ပြီးမန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်စင်ကိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှပြည်သူစစ်ဌာနအဖွဲ့ဝင်များအားစံစီရိတ်ခါများထောက်ပံ့ပေးရပွဲအခမ်းအနားကိုဩဂုတ်လ29ရက်နေ့မနက်10:00အချိန်ကမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန့်မှ၌ကျင်းပခဲ့ပါတယ်။အခမ်းအနားသို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ခိတ္တဥက္ကဋ္ဌဗိုလ်မှူးပြည်ဖြူအောင်နှင့်အဖွဲ့ဝင်များမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှခိတ္တမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်ကျော်လင်းနှင့်ဝန်ထမ်းများပြည်သူစစ်ဌာနအဖွဲ့ဝင်များစုစုပေါင်းအင်အား90ဦးခန့်တက်ရောက်ခဲ့ကြကြောင်းသိရပါတယ်။အခမ်းအနားမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ခိတ္တဥက္ကဋ္ဌဗိုလ်မှူးပြည်ဖြူအောင်ကအဖွင့်အမှားစကားပြောကြားခဲ့ပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ခိတ္တဥက္ကဋ္ဌဗိုလ်မှူးပြည်ဖြူအောင်နှင့်အဖွဲ့ဝင်များမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှခိတ္တမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်ကျော်လင်းတို့ကပြည်သူစစ်ဌာနအဖွဲ့ဝင်များအားစံ16ပြီး C20 ပိတ်တာနှင့်ထောက်ပံ့ငွေကြေး2သိန်းစုစုပေါင်းတန်ဖိုးငွေကြေး73သိန်းတို့ကိုထောက်ပံ့ပေးအပ်ခဲ့ပါတယ်။ထောက်ပံ့ပေးအပ်တဲ့အတွက်ပြည်သူစစ်ဌာနအဖွဲ့ဝင်တအူးကလည်းကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်။အခုလိုထောက်ပံ့ပေးအပ်ပွဲပြုလုပ်ရခြင်းနဲ့ပတ်သက်ပြီးတောင်းဝန်ရှိသူတအူးကလည်းယခုလိုပြောကြားခဲ့ပါတယ်။ကျွန်တော်ကတော့စင်ကိုင်မြို့နယ်ထူထူအုပ်ချုပ်ရေးဦးစီးဌာနမှမြို့နယ်ဒုတိယဦးစီးမှုဦးဆောင်မြင့်ဆင်ဖြစ်ပါတယ်။ယနေ့2024ခုနှစ်ဩဂုတ်လ29ရက်နေ့မှာကျွန်တော်စင်ကိုင်မြို့နယ်ထွတ်ထွတ်အုပ်ချုပ်ရေးဥစဏ္ဏစီဝေခမ်းမအတွင်းမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နဲ့ဖွဲ့ရနေပြီးတော့ဟိုကျွန်တော်တို့စင်ကိုင်မြို့နယ်အတွင်းမှာရှိတဲ့ပြည်သူစစ်ဌာနဒီအဖွဲ့ဝင်တွေကိုအစမ်းစီရိတ်ခါနဲ့ထောက်ပံ့ငွေပေးရခဲ့တာဖြစ်ပါတယ်ဒီလိုပေးရတဲ့ရည်ရချက်ကတော့ကျွန်တော်တို့ဟိုမြို့နယ်အတွင်းမှာလုံခြုံရေးတည်ငြိမ်အေးချမ်းရေးတွေမှာတန်တီတပ်ဖွဲ့ဝင်တွေနဲ့အတူအာဒံခွန်ဆိုင်ပြုပြီးတော့မှအကိုကျော်မှာပဲနိုင်ငံတော်တည်ငြိမ်အေးချမ်းဖို့ကိုယ့်ရဲ့ရက်ရွာဒေသကိုမျိုးနယ်တည်ငြိမ်အေးချမ်းဖို့ဘူအောင်ပါဝင်ဆောင်ရွက်လျက်ရှိတဲ့ကျွန်တော်တို့ဒီပြည်သူ့စစ်အဖွဲ့ဝင်တွေအနေနဲ့လည်းမဲများမဆိုတရောင်းတဏီယာကနေအထောက်ပံ့ဖြစ်စေဖို့အတွက်ရည်ရွယ်ပြီးတော့မှထောက်ပံ့ပေးခြင်းလည်းဖြစ်ပါတယ်အဲ့ဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ခိတ္တဥက္ကဋ္ဌကပြည်သူ့စစ်ဌာနအဖွဲ့ဝင်များအနေနဲ့အခုလိုမြို့နယ်အတွင်းကာကွယ်ရေးနှင့်လုံခြုံရေးကိစ္စရပ်များနေမြတီငယ်အေးချမ်းရေးလုပ်ငန်းများတွင်မိမိတို့နှင့်ပူးပေါင်းဆောင်ရွက်ခဲ့တဲ့အတွက်လွန်စွာဝမ်းမြောက်ဂုဏ်ယူမိပါကြောင်းနောက်တွင်လည်းဆရာထက်တန်စွာပူးပေါင်းဝါဝင်ဆောင်ရွက်ကြစေလိုကြောင်းပြောကြားခဲ့ပါတယ်ခင်ဗျာ